မောကဒကာဒကမတွေကိုတခုခုပြောတဲ့ခါမှာဝတ္တရားအရာပြောတာမဟုတ်ဘူးနော်ဒကာဒကမတွေကတရားဟုတ်ပါဗျာဆိုလို့ဝတ္တရားရှိလို့ဟောလိုက်ရတယ်ဆိုတာမျိုးမဟုတ်ပါဘူးကိုကိုယ်တိုင်ကိုယ့်ဘဝမှာအခက်အခဲတွေလောကဓာတ်တရားတွေဒုက္ခတွေအမျိုးမျိုးတွေ့ကြုံခံစားရပြီးတော့ဒီလိုအခက်အခဲတွေကိုဘယ်လိုရင်ဆိုင်ရသလဲဘယ်လိုကျော်ရသလဲဆိုတာတွေကိုကျင့်ဘူးထားတာမှတ်သားဘူးထားတာတွေနဲ့ကောင်းဆက်ပြီးတော့ဒီကရမတွေကိုစဉ်းစားစရာဖြစ်အောင်ညှိယူစရာဖြစ်အောင်ပြောပြရတာပါ။ဟောပြောထားတာတွေကိုမှတ်သားပြီးလုံးကြည့်လို့ကြုံတွေ့နေရတဲ့လောကဓာတ်တရားတွေဒုက္ခတွေနည်းနည်းလေးပဲဖြစ်ဖြစ်တက်တရာရပါစေဆိုတဲ့စေနာမြတ်တာနဲ့ပြောတာပါ။ပြောတာတွေကိုပုံတွေမှတ်ဖို့မဟုတ်ပါဘူး။စဉ်းစားပြီးတော့လက်တွေ့လုံးကြည့်ချက်ကိုပြောရတာပါနော်။ဒီဘုံကဘဝထဲမှာတရားရှာရသူဖြစ်တယ်။ဒီတဘာဝတရားထဲမှာပဲအမှန်တရားဆိုတာရှိတာကိုဘယ်လိုပညာရပဲဖြစ်ဖြစ်အဲ့ဒီပညာနဲ့ပတ်သက်ပြီးတော့တကယ်ရှာဖွေလေ့လာခြင်းနဲ့ဆိုရင်တဘာဝထဲမှာပြန်ရှာရမှာပဲ။ဥပမာဆိုတော့သိပ္ပံပညာတွေဖြစ်တဲ့ယူပဗေဒတို့ဒါရိပ္ပဒတို့ဇီဝဗေဒတို့တတ္တဗေဒတို့ကိုတကယ်တတ်ခြင်းသိခြင်းရင်တဘာဝလောကကိုကြည့်ရတယ်ကြည့်တတ်တဲ့လူတွေကကြည့်ပြီးတော့သူတို့မြင်ထားတာတွေကိုစောက်ထဲမှာပြန်ပြီးတော့ရေးပေးထားတဲ့မှတ်တမ်းတွေရှိတယ်။ကိုကအဲ့ဒီမှတ်တမ်းတွေဖားပြီးတော့အဲ့ဒီမှတင်လမ်းဆုံးလို့မဖြစ်ဘူး။ဘဝလောကကိုတစ်ခါပြန်ကြည့်ရတယ်။အဲ့ဒီတော့လူလောကမှာရှိကလေးကပညာရှင်အမျိုးမျိုးကဘဝလောကကြီးကိုကြည့်ပြီးတော့သူတို့သိတာကိုတစ်ဆင့်တစ်ဆင့်လက်ဆင့်ကမ်းသွားတာနော်။အဲ့ဒီလိုလက်ဆင့်ကမ်းသွားတဲ့အတွက်ကြောင့်လောကကြီးကတူးတက်လာတာတူးသိတာကိုနောက်တူးကိုမျှပေးလို့လူလောကကြီးဒီလိုတူးတက်လာတာနောက်တူးကလည်းမျှပေးတဲ့အတိုင်းရမနေဘူးနောက်ထပ်ပိုသိအောင်ကြိုးစားတယ်ကြိုးစားပြီးတော့နောက်တစ်ခါသူ့နောက်ကလာတဲ့ငယ်တဲ့လူတွေကိုပညာပေးခဲ့ပြန်တယ်တရားနဲ့ပတ်သက်တာလည်းဒီတိုင်းပါပဲဘဝထဲမှာတရားတွေရှိတယ်ခန္ဓာထဲမှာတရားတွေရှိတယ်တရားနဲ့ပတ်သက်ပြီးတော့လေမှတ်တမ်းတွေရှိပါတယ်။အဲ့ဒီမှတ်တမ်းတွေကိုဖတ်ရှုလေ့လာရတယ်မှတ်သားရတယ်စဉ်းစားရတယ်ပြီးရင်တဘာဝကိုပြန်ကြည့်ရတယ်။တတိရှိတဲ့လူဉာဏ်ရှိတဲ့လူဆိုရင်မြတ်စွာဘုရားနဲ့ရှေးပညာရှိသူတော်ကောင်းများဟောခဲ့တဲ့တရားစကားတစ်လုံးလောက်ကိုပဲတိတိကျကျအာရုံပြုမယ်နှလုံးသွင်းမယ်ဆိုရင်ဘဝကိုအင်မတန်ကြိုးပြတာတွေ့ရတယ်။ဉာဏ်ရှိတဲ့သူတွေတရားစကားလေးတစ်လုံးဟာမဆုံးနိုင်လောက်အောင်ကျေပြန့်နည်းနည်းသွားပါတယ်ဒီဘုံကလည်းဘုရားဟောတဲ့အပ္ပမဒေနတမ္ပါဒေထာဆိုတဲ့စကားကိုစဉ်းစားနေတာလေ့လာနေတာအားထုတ်နေတာနှစ်တော်ကြာပြီအခုအထိပြည့်စုံပြီလို့မထင်သေးဘူးကြာတော့လည်းတဖြည်းဖြည်းပိုသိလာတာတော့အမှန်ပါပဲဒါပေမဲ့ပြည့်စုံတယ်ဆိုတာမရှိပါဘူးတရားဓမ္မတွေကလည်းတရားထုတ်တဲ့လူတွေဆိုတော့တရားထုတ်တဲ့နပတ်သက်ပြီးတွေ့တိုင်းကြုံတိုင်းပြောနေကြဖြစ်နေပါပြီတရားကိုအမြဲတမ်းအထုတ်နေရမှာနော်ဒီလောက်ကပြီးသွားတယ်လို့မရှိဘူးနေ့တိုင်းအထုတ်နေရမှာကိုယ့်ဘဝမှာဖြစ်နေတဲ့လောကဓာတ်တရားတွေအကုန်လုံးကိုတရားသတိနဲ့ကြည့်ပြီးတော့နေထိုင်သွားရမှာနော်ဒီနေ့တော့လောကဓာတ်တရား၈ပါးထဲကရသောအာရတော်ဆိုတဲ့လောကဓာတ်ကိုပြောမှာပါလောကဓာတ်ဆိုတာအကောင်းလေးလောကဓာတ်ပဲအဆိုးလေးလောကဓာတ်ပဲများသောအားဖြင့်အဆိုးကိုပဲလောကဓာတ်လို့ပြောကြတာများတယ်အကောင်းနဲ့ကြုံနေရတဲ့အခါကျတော့ငါမှလောကဓာတ်နဲ့တွေ့ကြုံနေရပါတယ်လို့မပြောကြဘူးအကောင်းကိုလောကဓာတ်လို့မထင်သို့တော့ဘဝမှာတွေ့နေကြုံနေရတာကအဆိုးတွေတော်တော်များပါတယ်အဲ့ဒါကိုတတိနဲ့ညာနဲ့ကြည့်ပြီးတော့သိပြီးတော့နေတတ်မယ်ဆိုရင်အဲ့ဒီအဆိုးတွေရဲ့ဒဏ်ဒဏ်ချက်တွေကိုခံရတာတက်တာမယ်အချွေးရများခြင်းအချွေးရနေခြင်းဆိုတဲ့အကြောင်းကိုအရင်ကလည်းပြောဥပါတယ်နောက်တစ်ခေတ်မှာလူတွေတွေ့ကြုံရမယ့်ဒုက္ခတွေအထက်မှာအကြီးဆုံးဒုက္ခကဘာဖြစ်မလဲဆိုတော့အပေါင်းဖော်မရှိခြင်းပဲအခုလဲကြုံနေရပါပြီလူတွေကလောကကြီးထဲမှာကြာလီများလီဖြစ်လာနေတာလူဥယျာဉ်များလာတဲ့လောက်လူတွေကပုံမဲ့အထီးချံပိုဖြစ်လာတယ်အ
A bio body leg who came a boom yala body. A bio bam yala lop. A pole booby melare. An only a mother the look here to yara to rodly, Johnny Babby. An only a pinyasin sugarle, the keke do calico, bellu pishin and malesura, druha to do nilan di shaja body. A tiny of the two bird in nilan di a cow body. Dodo, bees on the little machine. Bedo, mamma bees on. My crowded loneliness. Adibega, Lure Mia Jarema Niabima, teach and chinin and Boal, Adibe Babde. Immadan Sunavo County, Lumashilu, a teacher and Chitam Hobuno, Guanama, Lure Mia Ji Sinibele, Guha de Gore, a teacher. A poor met pinny day. Dijon and Badda B. Noning up and she may be a willer, testing as a jide. Yes, a pair hold a drip turn in a lay. Dago bellow in Saint P. Shimle, so that was soon as a jine. Let you lay low cheese a jine. Lurie and Mia is she need be met. A poor met the loop, pinny the consumum you, chum bujama ba. Bellu pipit in it. A nene mia, a poor met the loop. ที่จําเป็นเนี่ยหลูမျိုးอ่ะจုံတွေ့ရတာပါတယ်တချို့လူတွေอ่ะအလုပ်သိမ်းများတယ်အဲ့တော့ဘယ်တော့မဆိုခက်တက်တော့ခက်မှန်မြန်သွားတယ်ပြောတယ်လုပ်တယ်သူမှသူနောက်ရောက်လာတဲ့လူတယောက်ကိုအေးအေးဆေးဆေးအာရုံပြုဖို့အဲ့ဒီလူပြောတာကိုအေးအေးဆေးဆေးစဉ်းစားဖို့အဲ့ဒီလူကိုကိုယ်စိတ်ထဲကဘာပြောကျင်တယ်ဆိုတာကိုစဉ်းစားပြီးတော့ပြန်ပြောဖို့ရအချိန်မရှိဘူးအခုခက်ကအလုပ်အင်တန်များတဲ့ခက် လူလူချင်းဆက်ဆံရေးမှာအချိန်တွေဟာရော့ရော့သွားနေတယ်အနောက်နိုင်ငံမှာဆိုရင်မိဘနဲ့တာသမီစကားပြောချိန်ကတနေ့မှာမိနစ်20လောက်ပဲရှိတယ်တဲ့လူလူချင်းထိတွေ့မှု human contact တဖြည်းဖြည်းနည်းသွားနေတယ်အဖို့ဆိုတာဘယ်လိုမျိုးကိုခုံလဲကိုယ်စိတ်ထဲမှာဘာတွေခံစားနေရတယ်ဆိုတာကိုသိတဲ့သူ ကိုကိုကိုကျင်းစံနေတဲ့သူကိုကိုနားလေတဲ့သူအဲနားလေတဲ့ဆိုရမှာလဲကိုယ့်ရဲ့အကောင်ရောအဆိုးရောအားနေချက်တွေအကုန်လုံးကိုနားလေတာကိုဆိုလိုတာနော်ကိုကိုအလကားနေရင်အပြစ်မတင်တဲ့သူမဝေဖန်မရှုံချတဲ့သူအပြစ်မရှာတဲ့သူကိုကို့ဖို့လို့ခေါ်တယ်။တမန်အဖြစ်လူတွေကအပြစ်မရှိအပြစ်ရှာတတ်တယ်အပြစ်တသေးလေးကိုပုံကြီးချက်တတ်တယ်အဖော်ကောင်း မိတ်ဆွေကောင်းဟာအဲ့ဒီလိုမလုပ်တတ်ဘူးကိုယ့်ရဲ့ချွေးရင်ချက်ကိုစေတနာမေတ္တာနဲ့မထောက်ပြဘူးလို့မဆိုလို့ဘူးနော်ကို့မှာအမှားတွေချွေးရင်ချက်တွေရှင်တောင်းမှအဲ့ဒါကိုကိုကျင်းစာပြီးတော့နားလည်ဖို့ကြိုးစားတယ်ငါသာသူ့နေရာမှာနေရရင်ဘယ်နေ့များနေမလဲလို့ကိုကျင်းစာတတ်တယ်ကိုယ့်စကားကိုတတိချာချာနားထောင်တယ်စုံအောင်နားထောင်တယ်အတိပယ်ကိုလည်းမှန်မှန်ကောက်တယ်ဒီချက်တွေကိုတတိချာချာစဉ်းစားပါန
กูอนามาทายเนยุงเนี่ยอภอลุပြောလို့မရဘူးกูပြောတဲ့စကားကိုမမှန်ကန်ကန်နဲ့กูဆိုလိုတဲ့အဓိပ္ပာယ်အတိုင်းနားလည်မှသာသူနဲ့กูเนี่ยอภอဖြစ်နိုင်တယ်กูကစကားတစ်ခုခုပြောတယ်အဲ့ဒါကို तू ကသူ့ဟာ तू လိုလိုအဓိပ္ပာယ်ကောက်တယ်กูကအဲ့ဒါငါပြောခြင်းနဲ့အဓိပ္ပာယ်မဟုတ်ပါဘူးလို့ပြန်ရှင်းပြရင်တော့မှ तू ကလည်းမခံဘူး तू ကောက်ခြင်းနဲ့အဓိပ္ပာယ်ပဲကောက်တယ်အဲ့ဒါမျိုးလုတ်တတ်တယ်ဆိုရင်အဲ့ဒီလူနှစ်ယောက်ဟာအဖော်မဖြစ်နိုင်ဘူးငားလေတယ်ဆိုတဲ့ကိစ္စဟာရကင်လုံးပြည့်ပဲတော့မှမဖြစ်နိုင်ဘူးထို့တော့သူ့အတစင်နှိမ့်ပြီးတော့ပြောရမယ်ဆိုရင်ငားလေခြင်းစိတ်ရှိတယ်ငားလေဖို့ကြိုးစားတယ်ဆိုရင်ကိုပဲအင်မတန်တော်လှပါပြီအဲ့ဒီလောက်ရှိပြီးဆိုရင်ကိုပဲဒီလူနှစ်ယောက်ကအဖော်ဖြစ်လို့ရပြီအများစုကတော့တိမ်ထဲမှာအတူတူပြင်းနေတော့လဲတယောက်ကိုတယောက်အထိပ္ပယ်တွေကောက်တာတွေလွဲနေတယ်စကားကိုဆုံးအောင်နားမထောင်ဘူးကိုကြီးမစားဘူးနားမလဲဘူးခန္ဓာကိုယ်ချင်းထိပြီးတော့ထိုင်နေပေမဲ့လည်းစိတ်ချင်းတယောက်နဲ့တယောက်တယောက်ကိုတယောက်မသိဘူးလို့ပြောလို့ရတယ်သူလည်းငါမသိငါလည်းသူမသိဒီလိုမသိတဲ့လူနှစ်ယောက်ကအဖော်ဖြစ်နေပါဘူးငါ့ကိုသိမှငါနဲ့အဖော်ဖြစ်မယ်ငါဘယ်လိုခံစားနေရတယ်ဆိုတာကိုပါသိမှငါနဲ့အဖော်ဖြစ်မယ်ဥပမာ
ဒီဘဝိဒပညာရှင်တယောက်ရှိတယ်ဆိုပါတော့နော်မက်စ်နဲ့ဖစ်စစ်တူတူနှစ်ယောက်ကဘာသာရချင်းဆက်ဆံမှုနည်းနည်းရှိနေတော့တယောက်ကိုတယောက်ဒီဘာသာရနဲ့ပတ်သက်တာတွေပြောကြမယ်ဆိုကြမယ်ဆွေးနွေးကြမယ်ဒါပေမဲ့တူတူနှစ်ယောက်အဖို့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒါကပြင်ပအကြောင်းဖြစ်တယ်ကိုဘဝကုခံစားခြင်း ਨੇ တကယ်ပြီးပြီးတော့ဆက်ဆံမှုမရှိသေးဘူးတိုးတော်လေတိုးတိုးနှစ်ယောက်ကပညာရှင်ချင်းချင်းပညာဝတ္တမှုထားတဲ့ဆက်ဆံရေးတော့ဖြစ်မယ်အဲ့ဒါလောက်နဲ့ဆက်ဆံရေးမလုပ်တော့ဘူးသူ့မှာဝန်းနေတဲ့ခါလည်းရှိတယ်စိုးရိမ်တဲ့ခါလည်းရှိမယ်အားငယ်တဲ့ခါလည်းရှိမယ်ကျင်းတဲ့ဝန်တာနေတဲ့ခါလည်းရှိမယ်အဲ့ဒါတွေအားလုံးကိုမျှဝေပြောပြနိုင်မှသာမိတ်ဆွေကောင်းအဖော်ကောင်းလို့ခေါ်နိုင်တယ် ဘယ်လိုဖြစ်ဖြစ်ကာဒလီဝန်နဲ့တတ်တယ်ဒါပေမဲ့အဲ့ဒါဟန်လုပ်ပြီးဖုံးပြီးနေတတ်တယ်လူနဲ့တွေ့တဲ့အခါပျော်နေတဲ့အမူအရာမျိုးလုပ်ပြတယ်ငါဝန်းနေတာလူမသိစေရဘူးလူတိသွားရင်ငါ့ကိုပြောညက်နေတယ်လို့ထင်မယ်အဲ့တော့ဟန်လုပ်ပြီးနေတယ်ဟန်လုပ်ပြီးတော့နေရတာသိပြီးတော့လုံနေဖြစ်တယ်တချို့ကိုလုတ်ခဲ့တဲ့ကိစ္စတွေထဲမှာကိုယ့်ဟာကိုယ်ပဲပြန်ပြီးတော့ရှေ့ရတဲ့ကိ
Arago. Matide lu, nam le dedu, who Jim's son and Nedune, a palm chinemu. A two to pay, they in there to do Nedu saying, Pubido Yiji Valley. The Chuluria, Lumian and the Gek him may in any Misses and Nabu. Lunet Kinqua be diao tepinide. The out tepin I will let Nenekana canide. Go junk will be and dreamy, Piansami, Kaya canide. Time you do Romia can zao, Mavano. The point at the Ludia John, a you know one and a pure good, a good tapio gene. Do American man tweak it over. Do Pong Jang will laro, do Bapilu Jangu Yola and a lelu mejiro. Name a Bioluva are it. Jang will lie, Pony Diga, Ipio Renimia, Pimla Luva are it. Ain't a Biore Lua, same a Ninja Luva. Say good Ninja, Luda Lucian, Ipio are it. Say Tema, talk out with Miani there. Say Lucia Mute Miani there. So ye mu Uba Mudri, Miani there. A dreary will yellow be a who say. Etching the Bemele Elumbio. Tomuya, Biosu Giara, Nene Chandan de Muya Mushinid and Triade. Magina Muri, Doro Miani and Triade. Piro, Nene Time Minded Muya Leshide. Now, my dear Daga, Arida Gamajiha, Muyi Suala Suenide, E. Sila Suenide. Tane Dugo, but Mauzo. Say Nunyan to our own, so Biro. Meta Bwani thing be like that. Not to Nijaro. The same be a lalo, Mijiro. Meta Bwalu, Miaba, Ude. Tane Dugo, Meta Bwala, Bakiluru. Kuku go sabi, Meta Bwabu, eh. Kuku go chandazi in them, hola, Lusuro. Do a canaro date, eh? Among Bio. Not to send me Jira Kajaro. Go Jonku, Madwijimu, meet her in the head. The attorney Lumiau, the attorney lying, go Jonku, dreamy be subjected. Coco will machibu la, look, Miro. Coco will machibu. Then the center be rock, Mijide. Me barus, Yaramaru, machibu la, so rock. A pig up, in a rega, quedo at it. A pig up, yes, rented it. Logongomulobu. Midazu will let Gongoma top on wood. Not though, a day journey yogan is soon guarded. A megaro, a pinna greater and obama. Lolo at a dredgeon, to the monhuari, you sign a wood. Bido. A mehag, you sign me swing, signing by yen it. The cartly do have to be all the looted at the lubeni head. Ero do a pimmy dalemiau. A mimmy dalemiagabu. A me which it lies rock. A me at that no majajin boot. Eddie Lauti on Suran, no? A me got telephone saying, telephone call being not only the camera. A me at Nansura, dear than the Vienna, Bianchali Dave, semi bureau wood. See all married to my old Suro. See all married to my lay. Chinelauded to me, she wood.
ตะเลเวตุ้ยหลูจုံโลดาเสสันเนี่ยล่ะบาบลุโกมาตะเกเฉ็ดเดซอดาไม่ใช่บุเด้ดาเนี่ยดิพ่อนี่เลยตลอดเส้นเนี่ยตัวเลยบลุมาเปียวโลไม่ย่าหรอกนอกซ้องတော့ป้อมไว้เล่นๆเปียวมั้ยเนาะลูซอดากุกกูอัจฉิซ้องโลพยาฮ้อแล้วสิเดจาแล้วจาบุเดสารีปิริเทมาแล้วผัดผู้เดกุกกูเนี่ยแลดิโลเวคันซ่าอะเร ပြီးတော့ဒီလောက်တော်တော်လေးများတဲ့လောကကြီးထဲမှာတယောက်ကမှမချစ်ဘူးဆိုတာတော့ဒီတစ်ခါပဲကြားဘူးတာပါဒါပထမဦးဆုံးပါပဲအပြစ်တင်နေလို့တော့မထင်ပါနဲ့နော်တကယ်အံ့ဩလို့ပါလေပြောတော့သူလက်စိတ်မကောင်းဖြစ်သွားတယ်သူကသူအကြကြီးစဉ်းစားပြီးတော့ချစ်တာတူတော့ရှိတယ်တဲ့ဘယ်လိုတော့လို့ဆိုတော့တငယ်ချင်းရဲ့ခွေးတဲ့ ตุ้ยอ่ะโกเป็นคุยတော့မဟုတ်ဘူးเนาะဒီခွေးကလေးเนี่ยကစားရရင်ပျော်တယ်တဲ့အဲဒီတော့တလောကလုံးမှာကိုယ်ကိုယ်လည်းမချစ်ဘူးတခြားဘယ်သူကမှလည်းမချစ်ဘူးချစ်စရာဆိုလို့ခွေးလေးတကောင်ပဲရှိတဲ့သူ့ရဲ့အထီးကျန်အဖော်မဲ့ခံစားမှုလုံးလေးနဲ့စကိုစဉ်းစားကြည့်စမ်းပါနော်ဘယ်တော့တနာစရာကောင်းလဲလို့ဒါပေမဲ့ဒီကမာကြီးอ่ะတရားကိုတော်တော်လေးကြိုးစားအထုတ်ပါတယ် 9လ6လောက်ကြိုးစားအထုတ်ပြီးတဲ့နောက်မှာအရက်တွေမွေးစေဝါတွေအိတ်စေးတွေအကုန်ပြတ်သွားတယ်ငင်းငင်းချမ်းချမ်းအိတ်ပျော်လာတယ်သူ့စိတ်ထဲမှာကြည်လင်မှုအေးချမ်းမှုရှိလာတယ်ဒီလိုဖြစ်လာတဲ့အခါမှာသူ့အမေအကြောင်းပြန်တွေးတဲ့အခါအမေကိုတနာလာတယ်အမေဟာငင်းရွယ်နဲ့ယောက်ျားနဲ့ကွဲသွားတယ်တယောက်တည်းဒီကလေးတွေနဲ့ဘဝကိုရုန်းကန်ရတယ်တခါကလေးလဲသူပြောလို့စိတ်ချမ်းသာတယ်လို့နေမှာပေါ့အမေစိတ
ကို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 
အခုတော့အဲ့ဒီအမေကိုတနာလာတယ်အမေနဲ့အတွေ့ခံတယ်တရားထုတ်လို့နည်းနည်းငြင်းချမ်းမှုရှိလာတဲ့ခါကျတော့တနာတက်လာတယ်ချစ်တက်လာတယ်ကိုချင်းစာတက်လာတယ်ဒီလိုဖြစ်လာတာနဲ့ကိုပဲ loneliness ကတော်တော်တက်တာလာတယ်နော်အနောက်နိုင်ငံမှာအဲ့ဒီလိုဖြစ်နေပြီနော်မြန်မာပြည်မှာလည်းနည်းနည်းဖြစ်လာတာတွေ့နေရပါပြီဒီကိစ္စကိုပုံပေါ်တန်သဘောမထားဘဲနဲ့လေးလေးနက်နက်စဉ်းစားပါနော်တချို့လူတွေကကိုယ့်ကိုယ်ကိုတောင်းမှမချစ်ဘူးကိုယ့်အကြောင်းကိုမေးထားနေတဲ့လူတွေကိုယ့်ကိုယ်ကိုမုန်းတဲ့လူတွေရှိတယ်ဘာဖြစ်လို့လဲဆိုတာစဉ်းစားပါညာသောအဖြစ်ကိုယ့်ကိုယ်ကိုမုန်းတယ်ဆိုတာကိုယ့်ဘဝကိုကိုယ်မကျင်တတ်တာပဲကိုယ်ကိုယ်တိုင်မသိတော့တာတွေမှားနေတာတွေလှုပ်ထားတဲ့သူဟာကိုယ်ကမကျင်တတ်မှုပို့ပြီးတော့ဖြစ်တယ်။ဒီလိုပါနဲ့တွေ့တဲ့ခါမှာလဲကိုဟာသူ့အတွက်အဖို့ကောင်းမဖြစ်ဘူးမိတ်ဆွေမဖြစ်ဘူး။တချို့လူတွေကသူတစ်ပါးကိုရင်းနှီးနှီးပုံမှန်လေးမပြောဆိုတတ်ဘူးမဆက်ဆံတတ်ဘူးမယုံကြည်ဘူးစိတ်မချဘူး။ဒီလိုဖြစ်တဲ့လူတချို့ရန်ကုန်မှာရှိတယ်။သူတို့ဘဝကိုတိတိကျကျလေ့လာကြည့်တယ်။ဥပမာကလေးတယောက်ဆိုရင်သူ့ဘက်ကဝန်တန်းနေဆိုတော့ဟိုပြောင်းဒီပြောင်းပြောင်းရတယ်။သူကတော့ဆွေမျိုးတွေနဲ့ပဲကြံရင်ခဲ့တာများတယ်။အတူနေတဲ့အတော်တယောက်ကလည်းသာသမီတရားအောင်မှမရှိဘူး။အဲ့တော့သူ့မှာအဖို့မရှိဘူး။ညီကမွန်မလည်းနေတယ်။တယောက်ထက်နေရတာများတယ်။သူ့တော်ကလည်းဘယ်သူ့ကိုမှအကောင်းမမြင်တတ်ဘူး။ဘယ်သူ့ကိုမှမယုံဘူး။သူများအကြောင်းပြောလိုက်ရင်အမြဲတမ်းမကောင်းကြောင်းပဲပြောလိမ့်ရှိတယ်တဲ့။အဲ့ဒီကလေးကလည်းဘယ်သူ့ကိုဖြစ်ဖြစ်အပြစ်သိမ့်မြင်တတ်တယ်။အကောင်းပြောလိမ့်မရှိဘူး။ကြည့်ပြင်းလာတဲ့အရွယ်ထိအောင်ဘယ်သူနဲ့မှမရင်နှီးဘူးအခုအသက်တော်တော်ကြီးကြီးနေပါပြီမိဘနဲ့လည်းမရင်နှီးဘူးတကယ်ချင်းလည်းတရားမှမရှိဘူးသဘောထားတွေကကူးဆက်တတ်တာကြည့်နော်အဲ့တော့ကလေးတွေကိုငယ်လေးတွေကချစ်တတ်အောင်ခင်တတ်အောင်သင်ပေးရမယ်ကလေးရွယ်တွေချင်းချင်းကစားရမယ်ကစားစရာတွေမျှားပြီးတော့ကစားရမယ်စားစရာရှိရင်မျှားပြီးတော့စားရမယ်ကလေးချင်းရံဖြစ်ရင်လည်းတဲ့အောင်ဆွေးနွေးပေးရမယ်ညှိပေးရမယ်တချို့လူကြီးတွေကတော့ဟိုဘက်ကကလေးနဲ့မကစားနဲ့
ไอ้นี่เคลียร์สู้ได้ไม่ได้ไม่กล้าวกูเดียวแท้กระซาหลุเปียวเลยสิเดเอ้าไม่กล้ามุเนาะจี้ละได้คาจ้ะรอลูกนี่ก็ไม่ป้องดัดดอกลูกนี่ก็ไม่ยอมจี้ดอกลูกเนี่ยปัดเสร็จพี่รอจนตุ้ยได้อเส้นไม่ไปหมู่ฤดูตีมาคันไหนดอกกูขึ้นไม่ลงไหนดอกกูนี่เคลียร์ไปแล้วที่เพชรเลยสุดอ่ะอภิเมย์เมย์กูเลยอ้าก้าวมาเมียนดอกบดุกูมาก้าวมาเมียนดอกนี่สิที่ลูกนี่ก็ไม่จริงได้จองเรียกพี่เอานี่ล่ะเว้ยไอ้รอ ตุ๊นาเบดุนี่จิมบ่มะเลยพ่อแม่ที่จังคันซ้ํากะมะเล่มติผิดต่อมาเว้ยเนาะตะชาติเดียวแท้มาแลหลุต้องย่องสิเลยเต็งเนี่ยดูนี่จ่าเลยเตี่ยวกวยมาจั่นเหี่ยวกะตะชาติเดียวจองมะก้องเปียวเลยดิโลเว้ยเตี่ยวกวยเตี่ยวเต็งเปียวจ่าเลยตรุอดิเบกะบ่แลสุดอนี่กูงาคินเด้สุดอดิเป็นเปียวจินเด้ล่ะ นิ่งโอเคมาเลยสุดาเปียวผู้อีกูนอกเดียวกูมุ้งเลยสุดาเปียวดอล่ะดาเมียนผิดตัดเด้อเนาะไอ้ตัวโหลแห่พี่รอบะดูเนี่ยตุ้ยตุ้ยนอกเดียวจองเปียวเลยไม่กล้าเปียวเลยไอ้นี่หลุต้วยกันเต็งแท้มาอดุนี่เด้เมลุนี่จ่แม่นเถินเนาะเตี่ยวกูเตี่ยวลงว่าไม่เข็นตรุโหจี้อ่ะล่ะตี้พอแม่ล่ะเว้ยตรุว่าจองไม่กล้าเปียวได้ตัวเปียวไม่ได้ด้วยจอง ไอ้หลูเนี่ยตุ้ยแต่คํามาอยู่ๆตะๆแล่ๆขึ้นมาไม่ถูกหรอกฮัลโหลอย่าพี่ฮัลโหลอย่างเงี้ยพอไม่ผิดหรอกแล่ๆไม่ผิดหรอกปุ้นเล่ไม่ผิดหรอกยูดาไม่ผิดหรอกอจีเกก้องส่งเนี่ยมาเนี่ยหลูซวยแล้วกูก็เอาแหล่งไงซะตัวเนี่ยยินหนีไม่เปล่าฉิบปิ้วยินหนีหมู่กูอขึ้นก้องอยู่พี่รอไม่อยู่เต็มมาไม่เลซ่ามาจောက်เด ดาอย่ารู้จี้ได้หลูดิมาอ้ายผิดตัดบาเลยดีเฉ็ดก็แลอพอแม่อธิจารย์ผิดปู่อย่าอาจารย์ตะคูเว้ยมีบ้านเนี่ยอจี้แค่เนี่ยยกนี่ได้หลูเลยอ่ะไม่เนี่ยอ้อซาเนี่ยเปล่าจริงสู้จริงตัดเดตะเพลูก็เปลี่ยนเปล่าเราแล้วไม่คันจินามิวผิดตัดเดมีบ้าตัวตะคูสิเดอภิเษกเป็นกูเสียก็ตีๆนี่ตัดเดอิมตันสกาเน่เด ตาดมีเดเนี่ยแหละตะยีนี่นี่ปุ้มเล่นเปียวเลยสุรีไม่ใช่ปุ้มตาดมีงาหยอกสิเดคลีฤาษีเทมมาอภิเนี่ยยีนี่จินเดตะใบแม้ยีนี่ลงไม่อยากอูตะนี่တော့อลกิสะตะคู่สิลูกปงซันสาแยกตะคู่มาอารมณ์สู้บีปงซันผิดเนี่ยแหละปงซันสาแยกผิดนี่ตรงมาตะเนียมามาตัวเลยมาตัวลูกตุตะมีก็เอ้าผิดเดผิดတော့สึกกูก็ปอกตัวเลยตุเผยอ่ะอี้เจ๋นตัวซะผิดไปแล้วออร่อสู้รอดาเว้ย คลีริกอภิเนี่ยนโกเรยะตะยีนี่นี่ไม่ใช่หรอกอกลงทับยีกองยอตะเมลุตะตุกก็เลยบาลุอ่ะมันไม่ติดหรอกคลีเนี่ยนอกกูไล่ตัวเลยคลีเนี่ยตี้หรอกคลีริกะติขเนสู่ดีลောက်จีดอทะจีนี่ดีภิเนี่ยยีนี่นี่บลุลุบเปียวลุยะหรอมะเลยเอเมก็ตุขินบุงชื่อได้เป้เปลี่ยนล่ะတော့ตุขินบุงก็ตุซวยมาดีต้ายนี้ถ่ายลุซอยซอยแยกจีก็เลยไอ้นี่ญามาเว้ยบาลุอ่ะมันไม่ติดหรอก ทุกข์ขินบงก็จี้ပြီးတော့ဘာရောက်ကြာတော်တော်လုံးနေဖြစ်တာပါလားလို့သဘောပေါက်လိုက်တယ်။မိသားစုတုံးမှုဆွဲဖို့ပက်ဆံတော့ပေးတယ်။နေမကောင်းရင်ဆံအောင်စီပို့ပေးတယ်။တခါလေးသူစိတ်ကောင်းရှိတဲ့ခါမှာဟိုဒီလိုက်ပို့ပေးတယ်။ဒါပေမဲ့သူစိတ်ထဲမှာဘာတွေခံစားနေရတယ်ဆိုတာဘယ်တော့မှမပြောလို့မရှိဘူး။ဘာတွေလုပ်နေတယ်ဆိုတာလည်းဘယ်တော့မှမပြောဘူး။အလုတ်ကိစ္စအစင်မပြေလို့တောကတွေများနေပြီမဲ့လည်းမ
ပြောမှာဖုံးမဲ့အထီးကျန်ဖြစ်ရတာဘာကြောင့်လဲဆိုတော့သူတို့ကိုယ်တိုင်ကသူတစ်ပါးကိုပြစ်ပယ်လေးရှိတယ်သူတစ်ပါးကိုနားလဲဖို့မကြိုးစားဘူးတီးမခံဘူးတချို့ဆိုရင်တက်ကနေတစ်ခုကိုအစင်မပြင်းအဲ့ဒီလူကအဆက်အသွယ်ဖြတ်ပြစ်လိုက်တယ်မဆက်ဆံတော့ဘူးတပည့်တယောက်ဆိုရင်သူနဲ့ကြောင်းနေပဲတကယ်ချင်းတွေကိုတယောက်ပြီးတယောက်အဆက်အသွယ်ဖြတ်တယ်တချို့ကိစ္စတွေမှာဘာလို့အဆက်အသွယ်ဖ
ไม่จีบว่าอูแต่เจ้าตัวนี้ไม่ใช่สันตัวบูสุบีพิชไลด์ได้ตัวตัวเองเนี่ยได้เสพพินน่ะเสพที่มากรุงลูกก็มีเสพคลีกชินนี่เลยดีลูนั่งเชียนได้ขามาตัวมีอะไรก็เถิดตาตัวเองมันน่ารู้ได้เสพพิบีมันน่ารู้เสพพิบีส่วนเองไอ้ลูกเลี้ยงเสพสารปุ่มเลี้ยงเสพสารลูกไม่อยากรู้ดีลูส่วนเองลงลิพยาบีน้อ
အမြဲနဲ့ဆက်ဆံတဲ့ခါမှာအောက်ကျတယ်လို့ခံစားရတဲ့ကြောင့်လူတွေကိုရှောင်ကျင်လာတယ်မဆက်မဆက်ဆံကျင်တော့ဘူးအဲ့တော့ကိုကိုကိုအထင်သေးတဲ့လူကလည်းအဖော်မဲ့တဲ့ခံစားမှုမျိုးဖြစ်တော့မယ်နော်တရားကိုရည်ရှိဆွဆွမြင်အားထုတ်ထားတဲ့လူဆိုရင်အဲ့လိုမျိုးမဖြစ်ဘူးသူစိတ်ထဲမှာကြည်လင်မှုအေးချမ်းမှုလေးနေမှုရှိနေတယ်အဲ့ဒီလိုကြည်လင်အေးချမ်းနေတာကိုပဲကိုကိုကိုအင်မတန်ကျင်တတ်
จีนี่มุเอจามุเนี่ยไม่รู้มะไม่เล่นไหนมุนั่งชินุไม่อยากอูสร้าติเดไอ้ปัญญายิ่งเจลาได้ด้วยจังใส่มาลีเน่มุสินเจมุเมี้ยมุชี่นี่เลยแต่จังตุนญาเนี่ยตุ้ยได้คำมาอ้างเงินใส่ตังเงินใส่ไม่ผิดบุตังเงินใส่เปียกผู้ยาเตียนี้เนี่ยมาอยากเลยแต่ชานี้เนี่ยรู้ไม่อยากอูดีเตียเนี่ยรู้ตัวมาตาทีนี้แต่จีตัวลูกพิเศษอุตสาหะลูกยารุอานารุไม่ชี้ด้วยดาวมาตุมาเอจามุชินี่เลยเสียเสียมุไม่ชี้บุงาตังเงินนี่เลยสุดละขันธามุไม่ชี้บุดิเทปูปีสันซาจิเมสุเองเตียกูตะเกะตะโบปอกละตุอาเนกายาดิฐิป้าตัวเลยตะเกะโตตาปัตติเมยะเลยสุเองเนาะตะกายาดิฐิลงวะกินเลยดิอเส้นไม่หยอกกินวิปัตตนัญญายิ่งจิตနေတဲ့အချိန်မှာตะกายาดิฐิอิมตันป้าเลยอัตตะซวยเน้เลยเออတော့งาก็ตุแท้ตาเลยตูก็งัดแท้ตาเลยตูก็เบลูงาก็เบลูสุราမျိုးดิต้วยมิดาเน้เลยตะกายาดิฐิสุรางาตูตะบ้าสุราจีโอခိုင်ခိုင်မာမာပြင်းပြင်းထန်ထန်ကြီးဆွဲယူထားတဲ့သဘောဖြစ်တယ်အဲ့တော့တက္ကရာဓိဋ္ဌိအားကြီးလေလေ loneliness အားကြီးလေလေပဲအဖို့မဲ့အထီးကျန်ဖြစ်ဖို့ရအရင်ကအကြောင်းဟာတက္ကရာဓိဋ္ဌိအတ္တဆွဲပါပဲနောက်တစ်ခုပြောရင်တော့မာနပါပဲမာနသိကြီးသွားရင်ဖော်မဲ့သွားတယ်နေရာကဂုံနဲ့ကြည့်ပြီးတော့ပြောနေဆိုနေမယ်ဆိုရင်တခြားလူတွေကတဖြည်းဖြည်းရှောင်ကျင်လာတာပဲကုမာဂုံအစ်စ်တန်းရှိတဲ့သူဟာတခြားလူနဲ့တွေ့တဲ့အခါမှာငါကနင်းထက်သားတယ်နော်အဲ့ဒါနင်းမိတ်မထားနဲ့ဆိုတာလေးကိုတဲတဲ့ဖြစ်စေလွယ်ဝိုက်တဲ့နီးနဲ့ဖြစ်စေပြောနေပြနေတာပဲကို့အကြောင်းကိုကြွားလိုက်မယ်ဒါအကြောင်းလေးကြွားမယ်သမီးအကြောင်းလေးကြွားမယ်ခင်ပွန်းအကြောင်းလည်းကြွားမယ်အဲ့လိုတယောက်နဲ့တယောက်တွေ့တဲ့အခါမှာအမြဲတမ်းကြွားတဲ့စကားမျိုးပြောနေရင်လည်းပဲရိုးရိုးသားသားပုံပုံလင်းလင်းလူကိုတန်ဖိုးထားပြီးဆက်ဆံတဲ့ဆက်ဆံရေးကမဖြစ်တော့ဘူးအဲ့လိုမဖြစ်တော့ရင်အဖော်မဲ့အထီးကျန်ဆိုတဲ့ခံစားမှုဟာဖြစ်လာပြန်တယ်နော်ငါကအောက်ကျနောက်ကျဖြစ်နေတယ်ဆိုတဲ့ခံစားချက်ကြောင့်အဖော်မဲ့တယ်လို့ခံစားရတယ်လို့ငါကအထက်တန်းစားပါဆိုတဲ့စိတ်ဝင်နေရင်လည်းအဖော်မဲ့ဥမှန်ပါပဲဒီနှစ်ခုစလုံးမကောင်းပါဘူးနောက်တစ်ချက်ကကိုယ်မှာအခက်ခဲတွေဒုက္ခတွေမပြေလည်မှုတွေဆိုတာရှိတတ်ပါတယ်တချို့အိမ်တော်ရေးမှာအစင်မပြေမှုရှိခြင်းရှိမယ်ဒါရီသမီးနဲ့ပတ်သက်ပြီးပြဿနာတွေရှိခြင်းရှိမယ်အဲ့ဒါတွေကိုလူမသိစေခြင်းဘူးဖုံးထားတယ်လူများအမြင်မှာအလုံးအစင်ပြင်းနေတယ်ထင်အောင်နေပြတယ်ဒီလိုဖြစ်ရင်လည်းအဖို့မဲ့အထီးကျန်ဖြစ်ရတော့မှာပါပဲတချို့ကလေးတွေဆိုရင်ဇာမေးဘက်မှာအမှတ်နည်းနေတယ်ဆိုရင်အမှတ်ကောင်းတဲ့ငွေကြေးကိုရှောင်တော့တာပဲကိုယ်မှာသူများနဲ့မတူတဲ့အမူအချင်းတစ်ခုခုရှိနေရင်လေဒီအမူအချင်းကိုလူမသိအောင်ထားခြင်းနဲ့လူကြားထဲသွားရင်အဲ့ဒါပေါ်သွားမှဆိုးတာနဲ့မသွားတော့ဘူးတချို့ဆိုရင်ရောဂါတစ်ခုခုရှိရင်လေဒါမျိုးဖြစ်တတ်တယ်တချို့ကြတော့လေကိုယ်လက်အင်္ဂါတစ်ခုခုချွတ်တက်နေတာကြောင့်လူကြားထဲမသွားခြင်းဘူးတယောက်ထဲနေတယ်တဲ့တော့ရုပ်ပိုင်းဆိုင်ရာဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာဖြစ်ဖြစ်လူမှုဆက်ဆံရေးနဲ့ပတ်သက်တာဖြစ်ဖြစ်ကိုယ်မှတစ်ခုခုချွင်းရက်ရှိနေရင်အဲ့ဒါကိုအကြောင်းပြုပြီးတော့လူတွေနဲ့မရင်းနှီးတော့ဘူးကင်းကွာသွားတယ်တကယ်လို့ကို့ဘဝမှာဖော်မဲ့အထီးကျန်ခံစားမှုဖြစ်နေပြီဆိုရင်ကို့ကိုယ်ကိုတည်တည်ချာချာပြန်သုံးသပ်ပါငါမှဒီလိုခံစားချက်ရှိတယ်ဆိုတာသိဖို့ကပထမအရေးကြီးတယ်ကို့ချွေးရင်ချက်အားနေချက်နဲ့ပတ်သက်ပြီးကို့ကိုယ်မခင်ချင်တဲ့လူရှိရင်လည်းကိစ္စမရှိဘူးပေါ့တို့တော့ခင်ချင်တဲ့သူရှိနေတာကိုတော့ကိုကအဆက်အသွယ်မဖြတ်နိုင်ဘူးဒီလိုကိုယ့်ရဲ့အခက်အခဲဒုက္ခတွေကိုတကယ်မိတ်ဆွေကောင်းပိသားတွေကိုပြောပြတင်တယ်မိဘဖြစ်စေဆရာသမားဖြစ်စေတကယ်ချင်းဖြစ်စေသူတို့ကိုပြောပြတင်တယ်ပြောပြလိုက်ရရင်တက်တာသွားတယ်ဘုရားသူတို့ကိုရင်းနှီးနှီးသွားပေါ့ရင်သူတို့ကကိုယ့်ကိုမလေးမစားနဲ့ပြစ်ပယ်လိုက်မှကြောက်တယ်ဘယ်လိုအကြောင်းကြောင့်ပဲဖြစ်ဖြစ်ပေါ့လူတွေမှာကိုယ့်ကိုပြစ်ပယ်လိုက်မှကြောက်တဲ့စိတ်ရှိတယ်
အဲ့ဒီတော့ကိုကအကြောက်လွန်ပြီးတော့လူတွေကိုရှောင်လွှင့်ရင်လည်းအဖော်မဲ့သွားတယ်နော်ကိုမှမိတ်ဆွေကောင်းကတော့ရှင်းနေဥမှာပါသူတို့ကိုတန်ဖိုးထားပါပြောပါနောက်တစ်ချက်ကလည်းသူတို့ကကိုပေါ်မျောလင့်ထားတာတွေအထင်ကြီးထားတာတွေရှိကျင်ရှိတတ်တယ်ကိုကသူတို့မျောလင့်တယ်လို့အထင်ကြီးလို့မလုပ်နိုင်မတတ်နိုင်ပါဘူးအဲ့ဒါကြောင့်လည်းလုံးလေးဖြစ်တတ်တယ်ဖော်မဲ့တတ်တယ်မိဘကတားသမီးမှာသိမျောလင့်ချ
Mewling the loud loan and door, Toba did it. A gay mia, look my bean and Lucien, Dago jump you below me back at Tinti Doma, Machidoma, they chopped it. Good clearly, would you look on that gem you, she the la, look me chiba. She Lucien, do you be a piaba? Gong the gin loo, she was a gin loo. Do test the gin loo, ah, be that, I don't have a. Did I, Mepsi leve, Chinima, Suralu, pure piaba. Midasura, unconditional pima, a jumpia jemishima. Midama, a jumpia jay condition to cuckoo balavi surrender viane, era midasim hudohu. Adilu, condition barni re, mida yanidua, duma, insecure pite, same chow, same evu. Do mulling the lubin in a chimaro, duanga u chiumava. The remain the knee. Do mulling the woo, mama bina in do, mago pitomava. Adilu. Say me, Ira, ye she needed to jow. Dion deal, do any other, Madama, the gay lady in any chicken moon shivu. Dajon, Dion and Dio Sassaima, Barry, Mulin, the lace, or three chasms are dinner. Mepit, Mepit Taita, Mepina in Awu, Mulin, Miss Wino. Era, the need Dion and Dio King Quadraboya Jaume. The true me barria. Clearly, Gazata Gaza, nearly Grega Yantai Bill. Who clean them about it? Any clear, sore, mighty. The old day you be chopped, said the pin bureau below. My bound came, the out any kindly. Twas the alazia shinle, the out here bore. The chuck lily in will let walk him a view. Going with the chuck lily, Lilla will let them come. Eddie Lunet, ye being like a clidio she there. The good of the roji babby. The good on yaw navy. Do my long one upon me shoe, the major me shoe. The million time to Alma, a change behind kindly. Never did look clearly, a bounding yan daughter of the John, Gila de Kama, the Charlie de Gat. To do a bounding in a pure shishin, Dwaja, Lajara, or Gibiro. No matter a bounding machine with your tape in it, so be young as a pit to worry. Let me, Lulujin again, Midagaluna, Bienet. Yeni Mupina, Sessano, Mayalushi, and the Chuluria, Sigurima, poor Shari. But he say Guy and Pony, they out as a gabion in that day. The chosen negotiation you deal got to go and it is so shocked it is to be. Say good in that day. Era Bapulus law. Do my angry she day. A poem teach him shin day. Do say TV video and Apollo be needed. The church are quail lady, young lady, and Apollo be needed less she there. The now and the gown barry. The young lady, Ludy John Theo, Lila, thin day. Gila, Tile, Lila, Nia, oh, my barbe. Be daughters from a shiba, Balulus rock. Luha, mere than young lady. Goku and Lever, mere young lady. Goodness, send it, Luriale, Alo, mere than young lady. Era, Nale, will do day. Do I let a yinum hodo? Nale a yinum hodo. Do young Ayoha, Gila and Emia. A dame, a drinkory, the board harry, a jetty, beyond let one day. Nero, Nago let Duga Nalebu, a mere and choose an yama pitlo. Do Langa Nalebu, a mere and choose an yamawa. Ludiaga, no Ludiaku. TV Nalevi. No cut Nale on choose our Mulu, Sram Yoha, Kerom of Shibu. The dead dalo, Lu Jang Nalebu, a mere and Juzaniami. Nibarisia Maria, Clearigo, Nelly Tega, Lu Jang Tibu, Timpeyame. Luri Macaunjong, Mayungia, Jang Timbu Biram Hoguno, Lurigo Nalebu, Yoyo Dada, Lele Lesses and Dapu, Abound in Yuichet Dapu, Yampisia Shilu, Yampiame, Swindong, the water Hajijina Yampi Dapu, Timpe Tine.
ဒါမသိလို့မဖြစ်ဘူးအခုခေတ်မှာကလေးငယ်တွေကိုကြောင်းထားတယ်ကြောင်းစာတွေကိုအများကြီးချက်ခိုင်းတယ်မိုးလင်းလောက်ကလေးကအကျူရှင်တွားတာကိုတွေ့ရတယ်တချို့ညနေ6နာရီ9နာရီကြာမှယူရှင်ကနေပြန်လာတာတွေ့ရတယ်တနေ့ကုန်စာအုပ်ထဲကစာပဲကျက်တယ်ဒီကြားထဲမှာအချင်းလေးနည်းနည်းအားရင် TV ကြည့်တယ်ဗီဒီယိုကြည့်တယ်လူလူချင်းတကယ်နားလည်အောင်မကြိုးစားတော့ဘူးလူလောကမှာနေပြီးကိုယ်ကိုယ်တိုင်လူဖြစ်တဲ့အတွက်ကြောင့်အရေးကြီးဆုံးကလူအကြောင်းနားလည်ဖို့ပါတခြားပညာမတတ်တာကကိစ္စမရှိဘူးလူအကြောင်းမသိရင်အင်မတန်ကြီးမားတဲ့အခက်အခဲဒုက္ခတွေကျင်းဝတ်တတ်တယ်ကိုယ်အကြောင်းကိုသိမယ်လူရဲ့အကြောင်းလည်းသိမယ်ဆိုရင်လူတွေကြားထက်မှာအသာလေးနေတော်လို့ရတယ်ဘယ်သူမှပฏิပက္ခမဖြစ်ပဲအသာလေးနေတော်လို့ရတယ်ဆိုတာကကင်းကွာပြီးနေတာကိုပြောတာမဟုတ်ဘူးခင်ခင်မင်းမင်းရိုးစသရင်းနှီးနှီးပြောဆိုဆက်ဆံပြီးနေတော်လို့ရတယ်ပฏิပက္ခရှင်တောင်းမှကိုယ်ကုံတိတ်ခါသူကုံတိတ်ခါမထိခိုက်စေဘဲနဲ့ဖြည့်ရှင်းပြီးနေသွားလို့ရတယ်လူဆိုတာအကောင်းဆုံးရောနေတာပါပဲလူလည်းပဲအကောင်းဆုံးရောနေတယ်ကိုယ်လည်းပဲအကောင်းဆုံးရောနေတယ်နှစ်ခုစလုံးကိုတည်ပြီးဆက်ဆံတတ်ဖို့လိုပါတယ်ဓတိပဋ္ဌာန်တရားကိုရေရှည်အားထုတ်လို့ရှိရင်ရိုးရိုးသားသားကိုယ်စိတ်แท้ကိုကြည့်လို့ရတယ်ကြည့်တဲ့အခါမှာကိုယ်စိတ်ထားကိုကတခါတလေကောင်းတယ်တခါတလေမကောင်းဘူးလူတယောက်ကိုတစ်ခါတလေယုံနဲ့တစ်ခါတလေမယုံလို့ဖြစ်တယ်။ကြာတော့ကိုကိုကိုငါကိုကမယုံတင်ကဖြစ်တဲ့စိတ်ရှိတကူလို့မြင်လာတယ်။အဲ့တော့ကိုစိတ်ကိုကိုနားလည်ရမယ်။တကူကူမယုံတင်ကဖြစ်စရာရှိလာပြီဆိုရင်တကယ်ပဲမယုံစရာအကြောင်းခံလုံရက်လားဆိုတာကိုရှာဖွေရမယ်။လူတိုင်းကိုယုံလို့တော့မရတာအမှန်ပါပဲ။သို့တော့ယုံသင့်မယုံသင့်ဆိုတာကိုတော့ချင်းညင်ရမှာပဲ။တဖက်သားကြီးဘာမှမစွန့်စားမနေတော့မဆွဆွဲသင့်ဘူးတချို့နေမရချင်းလည်းအဲ့လိုဖြစ်တတ်တယ်ဥပမာတခါကြီးတယောက်ဆိုရင်သူ့တကမာကြီးကသူ့ကိုမယုံအပြင်းသွားပြီဆိုရင်စိတ်မချဘူးအမြဲတမ်းမေးတယ်စစ်တယ်ပြီးတော့ပတ်ဝန်းကျင်မှာလိုက်ပြီးတော့စွန့်စားတယ်ဘယ်သူနဲ့ရင်းနှီးသွားနေလဲပြောနေလဲဆိုတာကိုကြာတော့တခါကြီးကစိတ်ညစ်လာတယ်အိမ်မှာမနေချင်တော့ဘူးတခြားတနေရာကိုသွားချင်တယ်အဲ့ဒီတော့မယုံတော့ဘူးဆိုရင်လေတိတိကျကျတိမှပြောဆိုဆွေးနွေးတင်တယ်တိတိကျမသိဘဲနဲ့အပြစ်မရှိတဲ့လူတယောက်ကိုမယုံသင်္ကာကြာကြာဖြစ်နေလို့ရှိရင်မယုံသင်္ကာဖြစ်တာကိုခံရတဲ့လူကကြားတော့မခံနိုင်ဘူးမခံနိုင်တဲ့အခါမှာကိုယ်ကိုပြစ်သွားမှာပဲအဲ့လိုမျိုးဖြစ်တာတွေအများကြီးတွေ့ရတယ်ဒါကြောင့်ကိုယ့်အကြောင်းကိုသိအောင်အများကြီးစူးစမ်းတင်တယ်ပြီးမှသူတစ်ပါးအကြောင်းသိအောင်စူးစမ်းတင်တယ်နော်သူများအကြောင်းကိုသိချင်အရင်ဆုံးကိုယ့်အကြောင်းကိုသိအောင်လုပ်ရတယ်။ဒါကြောင့်သတိပဋ္ဌာန်တရားအထုတ်ပြီးတော့ကိုယ့်စိတ်ကိုယ်ကိုဖေချာသိအောင်လုပ်ပါ။ဘာတွေတွေးနေတယ်လဲ။ဘယ်လိုခံစားနေရလဲဆိုတာတွေသိအောင်လုပ်ပါ။ကိုယ့်အကြောင်းကိုတောင်းရန်ငုံပြည့်သိဖို့ဆိုတာမလွယ်ဘူး။ဒါကြောင့်သူတစ်ပါးအကြောင်းနဲ့ရန်ငုံပြည့်မသိနိုင်ဘူး။မသိဘဲနဲ့တော့တစ်ဖက်သက်ကြီးမထင်ထားပါနဲ့။မဆွဆွဲပါနဲ့။မသိသေးရင်အကောင်းဆုံးကတော့အကောင်းကိုပဲတွေးထားလိုက်ပါ။ဘာမှမသိပဲ ਉ အဲ့တော့သူ့ကိုအကောင်းလို့ပဲယူဆလိုက်ပါတချို့လူတွေကလူကြားတဲ့သွားတဲ့ခါမှာစကားမပြောတတ်ဘူးစကားမပြောတတ်တော့တခုခုပြောလိုက်ရင်မစီလိုတာတွေပါသွားမလားသူများမကြိုက်တာတွေပါသွားမလားဆိုတော့သိဆိုရင်လည်းသိကြောက်တယ်ကြောက်တော့လူကြားတဲ့ရောက်ရင်ဘာမှမပြောပဲနေလေးရှိတယ်သူမဟုတ်ရင်လည်းတန်းနဲ့လောက်လူကြားတဲ့မသွားဘူးရှောင်းတယ်အဲ့ဒါလည်းပဲအထီးကျန်ဖြစ်ပေါ်ရအဖို့မဲ့ပေါ်ရအကြောင်းတခုပဲတခါတည်းဆိုရင်နည်းနည်း depression ဖြစ်နေတယ်။ငယ်တော့အင်မတန်အောင်မြင်တဲ့ပုဂ္ဂိုလ်ပါ။အခုအသက်ကြီးလာတော့အရင်လောက်အလုပ်ကံမလုပ်နိုင်တော့ဘူး။သူနဲ့တက်တူရွယ်တူတချို့ကြတော့လုပ်နိုင်သေးတယ်။အဲ့ဒါကြောင့်ပဲသူစိတ်ထဲမှာသင်ငယ်တဲ့စိတ်ဖြစ်တယ်။ကိုယ့်ကိုယ်ကိုထင်သေးတဲ့စိတ်တွေဝင်လာပြီးတော့အိမ်ထဲမှာပဲနေတယ်ဘယ်မှမသွားဘူး။ဒါရင်နိုင်လည်းမသွားဘူး။အိမ်ထဲမှာပဲနေပြီးတော့တနေ့ကိုမကျေနပ်စရာပဲတွေးနေတယ်။သူကအဲ့လိုစိတ်ညစ်စရာပဲအများအားတွေးပြီးတော့အပြစ်ကြီးပဲရှာပြီးပြောနေတော့အိမ်သူအိမ်သားတွေကစိတ်ညစ်လာတယ်တချို့သားသမီးတွေဆိုရင်အိမ်မမနေတော့ဘူးမတက်နိုင်တော့ဘူးတဲ့နေ့ရှိသည်ဖြင့်ငါ့ကိုမဆိုင်ကြဘူးငါ့ကိုမလေးစားတော့ဘူးငါအရင်တုန်းကလုံနိုင်ကနေတုန်းကတော့လေးစားတယ်အခုတော့ငါမလုံနိုင်မကနေတော့ငါ့ကိုမလေးစားဘူးဆိုတာတွေပဲကြားနေရတယ်တဲ့အဲတချို့လူတွေကအဲ့ဒီလိုအကြောင်းကြောင့်ကိုပဲအပေါင်းဖို့ကင်းသွားတယ်တရားအထုတ်တဲ့လူဆိုရင်တော့ depression မဖြစ်ဘူးမိတ်ဆွေတရားဆိုရင်အရင်က depression ခဏခဏဖြစ်တယ်တော့ကလည်းအင်တန်များတဲ့အတွက်ကြောင့်အဆိုင်ယောဂါတို့ဘာလို့လဲဖြစ်တယ်
the Chimaro Duga operation Luam and Chini Yau Navy. Dagula to Imdan Chowde. Elu Pinachima, Duna Duro, Dugo Diato Bahalu, that don't like it. Duga let you Zare. Menesso Ingani Mani Wima, she dead. Zidima Dua be Piashi Kure. Being Sam Nila Diatene. Being Lansha will be in Bianare. Era Lego, Mamma looked at Negobe. The need alone to say Tema Gilini de Canada Pedro, Magilian Ari Pedabo, Pedro, Damashi Wood. Dilone, the PB Yaika Nima let Yao Shimade. Come on in a let Yashimade. Hello, Shimade, Legion Yalaro. A cooler assign Yoga Lamashirabu. Depression lay, Yellow Pedro Wood. Depression, Bellow Pedde. They ain't a deep day, so I got up. Good day out of the Dina in Chemuma, Mudira Babe. And a good woman, say that Jarry, so I'm you are. The name who did it, Joyanta Party. Daddy, a dread, Juju Tintin, a meal mean Gigine, a cooker, they are with Juzama. Nay, then Juzama Pime. A little in a lay, Juzanima. Sakapio in, twine line a land, three carp, you are tea binima. Midazu says I am the Yeji Bale. You put in Pabuda's outdoor shire. Sauna mega Sanity, Family and Madness. Yere Duga, Doctor R. D. Lang. Sanity Sura, Dinyana said that Jama Nira, Pabia Mumishira, Bohman Chenina Upura. Family Sura Midazu, Madness Sura, Yura, Sayoga Chitao Kore. Midazu says I am Bobo TV.A pepper got pump you that clearly pin and low. A soul's own ulet he left pin and day. Dillo pinary, let be warmer, she barry. Ellie's out of my clear out jump barry. Took me barry got company long and you look there. When I'm mulling a mocho tea, communicate, you never look me on it. Did the woody dot the meal will chitter chitter. Losing up man, mea, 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 she's a yahoo. Momo person, mea, he beat it.The women declare me very much in Nebu. Can I can I seek out this? The common view. The out here can't even the gap be needed. Dora Gigin and Pokwenta did. Then I declare Dr. Langsy called Wally. Do I declare the rich as a garbure, sweet needed. Clear a meaner as a garbure. Dr. Langa claiming will meet it. Clear your out, the rich and not on your la. Clear Sandari will be a last row.သူဖြစ်ချင်တာအကုန်ဖြည့်ဆည်းပေးနေတာပဲတဲ့ဘာမှအကန့်အသတ်မရှိပါဘူးတဲ့အဲ့ဒီတော့ကလေးကဘယ်လိုပြန်ပြောလဲဆိုတော့ပစ္စည်းနဲ့ပတ်သက်လို့ကတော့ဘာပြောပြောပြောလို့ရတယ်စိတ်ထဲကခံစားချက်နဲ့ပတ်သက်တာကိုပြောရင်တော့ဘယ်တော့မှစုံအောင်နားမထောင်ဘူးဒေါ်ပြီသိပါတယ်ဆိုတာမျိုးနဲ့ပဲစကားကိုလျှော့ချတယ်တဲ့ဒီချက်ကိုကိုယ့်ဘာသာကိုဖြည့်ပြီးခံစားကြည့်ပါလူဟာယဝတ္ထုပစ္စည်းပြည့်စုံရုံနဲ့ကျင်းနမှုမရသေးဘူးလူလူချင်းဆက်ဆံရေးမှာကိုယ့်ကိုလူတယောက်လိုလေးစားတာအတိမှန်ပြုတာကိုလိုချင်တယ်ကိုယ့်ရဲ့ခံစားချက်ကိုနားလည်တာအတိမှန်ပြုတာကိုလိုချင်တယ်မိသားစုဆက်ဆံရေးမှာဒါကိုမရဘူးဆိုရင်ဒီကလေးကကြီးလာတဲ့အထိကိုယ်ကိုယ်သွေးချွတ်တဲ့ကလေးဖြစ်နေမယ် personality ချွတ်တယ်မယ်မိသားစုသူကြောင်နည်းနည်းလေးထပ်ပြောပြခြင်းသေးတယ်သူတို့အိမ်ကိုပင့်လို့ရောက်ခုပါတယ်သူအိမ်ကိုပုံပုံရောက်တော့သူ့အဖေကဝန်းနေတဲ့အမွေအားကြီးနဲ့ပြောတယ်အရှင်ဖျားတငယ်ချင်းကိုဆုံးမပါဘူးဖျားတဲ့အဲ့ဒါနဲ့ဘုံဘုံကတခါကြီးသမီးကဘာလုပ်လို့လုံးဆိုတော့သူတို့ကတပည့်တော်ကိုစကားမပြောကြဘူးသူတို့ကတပည့်တော်ကိုလူရမသွင်းကြဘူးတပည့်တော်ကသူတို့ကိုငယ်လေးတည်းကဘွေးရတဲ့အထိပညာသင်ပေးခဲ့တာဟာတဲ့ဒါနဲ့အဲ့ဒီဘုံဘုံနဲ့ငယ်တော်ကကြောင်းနေခဲ့တဲ့တငယ်ချင်းကိုတွေ့တော့မေးကြည့်တယ်မေးကြည့်တော့သူကတပည့်တော်တို့မှာအလုတ်အလွန်များတယ်မြားတဲ့မနေ့9နိုင်ဆိုထားပြီးအဲ့ချင်မှုတုနဲ့ထားပြီးမမြန်စားဖို့တပ်ဖို့ချက်ရတယ်ချက်ပြီးရင်ကိုကိုယ်တိုင်မမြန်စားပြီးတော့အဖေအတွက်စားဖို့ဆိုပြီးတော့ပြင်ဆင်ပြီးတော့ထားခဲ့ရတယ်ထားပြီးရင်ကလေးတွေကိုကြည့်ရှင်သွားပို့ရတယ်ပြီးရင်အလုပ်ကိုသွားရတယ်အလုပ်ကလည်းကုမ္ပဏီလုပ်ငန်းဆိုတော့မနေ့6နာရီတည်းကတယ်လီဖုန်းလာပြီအိမ်မှာကလေးကတယ်လီဖုန်းနဲ့အလုပ်လုပ်ရတာခီးကလည်းအများကြီးသွားရတယ်အဲ့တော့တိတ်ပင်ပန်းတယ်တဲ့
ညနေအိမ်ပြန်တဲ့ခါကျတော့လမ်းမတွေ့တဲ့ဆိုင်ကနေကိုလိုတဲ့အသုံးဆောင်ပစ္စည်းတွေစားစရာလေးဝယ်ပြီးတော့ပြန်လာရတယ်အိမ်ကငမငနာရေမှုချုပ်ပြီးတော့စားဖို့တောက်ဖို့ချက်ပြပါတယ်ပြီးရင်တော်တော်မောနေပြီအဲ့ချင်နေပြီတဲ့တတိချိန်မှာဖေကငါပဲလို့ဖြစ်နေတယ်ညနေကငါ့ကိုပြစ်ထားတယ်ငါ့ကိုဂရုမစိုက်ကြဘူးလို့နေ့တိုင်းပြောတယ်ဗျာတဲ့အဲ့ဒါကိုတပိတော်တို့ကကြားလည်းမကြားချင်တော့ဘူး
ามามันติดออกไอ้တော့အဖေအိတ်တော့အိတ်တော့တမီးတို့လည်းတွားအိတ်တော့မယ်ဆိုပြီးအိတ်လိုက်တာပဲတဲ့အဲ့ဒီတကကြီးကပြောသေးတယ်တပိတော့မြေးတွေကသူတို့တငယ်ချင်းတွေအင်ကိုအလဲလာတဲ့ခါတပိတော့ကသူတို့စကားဝိုင်းတဲ့ဝင်ပြောတာသူတို့ကမကြိုက်ဘူးတဲ့အဖိုးကကိုယ့်အကူအခန်းထဲတွားနေပါဟိုမှာတယ်လီဗီရှင်းတွားကြည့်ဆိုပြီးအခန်းထဲပို့လိုက်တယ်သူတို့ကတပိတော့ဝင်ပြောတာကိုမကြိုက်ဘူးအဲ့တော့ဒီဖိုးဟာတမီးနဲ့လည်းစကားကောင်းကောင်းမပြောရဘူးကြီးတွေကလည်းတိတ်ပြီးအရော့တွေမလုပ်ဘူးသူတရားဟုတ်တဲ့ဖြစ်နေတယ်ဒီကိစ္စကလူကြီးတွေအပြစ်ကြီးပဲလို့လည်းမပြောလို့ဘူးကလေးတွေအပြစ်လို့လည်းမပြောလို့ဘူးဘယ်သူအပြစ်လို့မပြောလို့ဘူးနားလည်းဖို့လိုတယ်တွက်နေတဲ့လောက်ညှိဖို့လိုတယ်အဓိကချက်ကအဖိုးဖြစ်တဲ့သူကိုယ်တိုင်ကတရားထုတ်နေမယ်သားသမီးတွေပြုစုတာကိုအေးအေးဆေးဆေးခံယူပြီးတော့ဩငါသားသမီးတွေအလုပ်တွေတော်တော်ပင်ပန်းကြတယ်သူတို့အိမ်ကနေထိုင်ပြီးတော့မေတ္တာပို့မယ်။ငငယ်တုန်းကသူတို့ကိုပညာသင်ပေးခဲ့တယ်၊ကျွေးခဲ့တယ်၊မွေးခဲ့တယ်။အခုငါ့ကိုသူတို့ကတလှည့်ပြန်ပြည့်စုံနေတယ်။ဒီလိုပြည့်စုံတာကိုပဲကြည်ကြည်နက်နက်ကြည်ကြည်ဖြူဖြူလေးခံယူပြီးတော့လှုပ်သွားနေတဲ့သားတွေ၊သမီးတွေ၊မြေးတွေကိုမေတ္တာပို့ပေးနေမယ်။ကျန်တဲ့ချိန်မှလည်းကိုယ့်ဖာသာကိုထိုင်ရဖြစ်ဖြစ်၊အိပ်ရဖြစ်ဖြစ်၊လမ်းလျှောက်ရင်းပဲဖြစ်ဖြစ်ရသလောက်ကလေးသတိပဋ္ဌာန်ပွားပြီးတော့နေလိုက်မယ်ဆိုရင်သူစိတ်ကအလိုလျောက်ကြည်လင်အေးချမ်းနေမယ်နော်ညနေရလို့သားသမီးတွေပြန်လာရင်ငါသမီးကြီးပြန်လာပြီဆိုတာလေးကိုငွန်းတာအားရလှဲ့လဲတခွန်းပြောလိုက်ပါပြန်လာတဲ့သမီးကအေးရောက်တာနဲ့အဖေကဝန်တာအားရနှုတ်ဆက်တာကိုမြင်ရတာကြားရနေပဲကျဉ်တ်သွားမယ်ဒီလိုမဟုတ်ပဲအလုတ်ကပင်ပန်းပြီးပြန်လာတဲ့အေးရောက်ရင်အဖေကတဆူဆူတပူပူလှဲ့ရင်ဒီအဖေကိုရှောင်တော့မှာပဲမျက်နာမကြည့်တဲ့လူနာကိုမလာခြင်းကြဘူးဒါထုံးစံပဲအဖိုးအဖွားအဖေမေကကြီးကြီးလေးလေးနေပြီးသားသမီးတွေချက်ပြုတ်ပေးတာအားရပါးရစားလိုက်မင်းငါသမီးလေးချက်ပြေးတာကောင်းတယ်ကွပြီးရင်သမီးဒီနေ့အလုပ်ပင်ပန်းသလားသားဒီနေ့အလုပ်ပဲနဲ့တော့အဆင်ပြေရဲ့လားပင်ပန်းသလားမေးဖို့ရမယ်ဆိုရင်တော်တော်ကောင်းမှာနော်ကိုကသူများစီကမေတ္တာကရုဏာနဲ့ရှင်းနာမှုဂရုစိုက်မှုကိုလိုချင်နေရင်ဘုရားအရင်ဥအောင်ပြလိုက်ရတယ်။အဲဒီလိုဆိုရင်သားသမီးတွေကအဖေအမေအနားနေရတာစိတ်ချမ်းသာလိုက်တာဆိုပြီးအနားလာထိုင်ပြီးအဖေဘနဲ့နေလဲနေကောင်းရဲ့လားစားလို့ကောင်းရဲ့လားမနေ့ကမစားခြင်းတော့ဘယ်နေ့ဖျားသွားရအောင်စသည်ဖြင့်ပြောခွင့်ဆိုခွင့်ရမှာနော်ပြောခြင်းဆိုခြင်းမှာအခုတော့တွေ့တိုင်းနင်တို့ကငါ့ကိုပြစ်ထားတယ်နင်တို့ကကျေးဇူးမတည်တတ်ဘူးနင်တို့ငယ်တော့ငါကဘယ်လိုပြုစုခဲ့ရတာအခုငါကြီးတော့ငါ့ကိုမပြုစုဘူးအဲ့ဒီလိုပြောပါများတော့သားသမီးတွေကကြားတော့မတတ်နိုင်တော့ပါဘူးတဲ့အဲ့ဒီတော့ဘယ်သူအပြစ်လို့မဆိုလို့ပါဘူးကိုယ့်ဘက်ကတောင်းဝန်ကိုယ့်ဟာကိုယ်တောင်းဝန်ယူလိုက်ကြမယ်ဆိုရင်ကိုယ့်ဘာသာကိုယ်စိတ်ချမ်းသာအောင်သတိပဋ္ဌာန်လေးပွားပြီးတော့နေလိုက်ကြမယ်ဆိုရင်ယဉ်ညှိမှုပိုရှိလာမယ်ဒါဆိုရင်တက်တာသွားမယ်စိတ်လည်းချမ်းသာမယ်ဒီတစ်ခါဟောခဲ့တဲ့တရားထဲမှာပါတဲ့ကိုကိုကိုမိတ်ဆွေဖြစ်အောင်လုပ်ဖို့ဆိုတာကိုတရားတော်မှတွေအားလုံးသဘောပေါက်စေခြင်းနဲ့ကိုဟာကိုတရားထုတ်ပြီးတော့နေကိုစိတ်ကကိုမိတ်ဆွေဖြစ်နေတယ်ကိုကိုအများဆုံးစိတ်ဆင်းအောင်လုပ်တာသူများမဟုတ်ပါဘူးကိုစိတ်ပါကိုအတွေးပါကိုသဘောထားမှားနေလို့ကိုအတွေးခေါ်ရင်းမှားနေလို့ကိုစိတ်ကိုကိုနားမလဲလို့ကိုစိတ်ကိုကိုတည်ငြိမ်အောင်အေးချမ်းအောင်မထားတတ်လို့အဲ့ဒီစိတ်ကအတွေးတွေအမျိုးမျိုးတွေးပြီးတော့ကိုကိုကိုပြန်နှိမ့်ဆက်နေတာပါအဲ့တော့ကိုယ့်ကိုယ်ကိုလည်းအပြစ်မတင်ပါနဲ့ငါမကောင်းဘူးငါဆိုးတယ်ငါအသုံးမချဘူးလို့အဲ့ဒီလိုတော့မတွေးပါနဲ့ငါမတက်နိုင်တဲ့ကိစ္စလည်းရှိတယ်ငါတက်နိုင်တဲ့ကိစ္စလည်းရှိတယ်ငါဆိုးတဲ့အပိုင်းရှိတယ်လို့ငါကောင်းတဲ့အပိုင်းလည်းရှိတယ်ဆိုတာလက်ခံပြီးထားပါကောင်းတာတွေကိုဒီနေ့တခြားပို့ပြီးတော့လုပ်သွားပါနေ့စဉ်နေ့တိုင်းကိုယ့်စိတ်ကိုယ်ကိုတည်ပြီးတော့နေသွားမယ်ဆိုရင်အလိုလျောက်ပဲကောင်းတဲ့ဘက်ကတိုးတက်လာတယ်
ဆိုးရဘက်ကလျော့သွားတယ်ဒရိပ္ပဏ္ဍရားကိုထိမိအားထုတ်တယ်ဆိုရင်ရုပ်ဆွာဆုံးစိတ်လေးပြတ်သွားတယ်ရက်ပြတ်သွားတယ်အပြောပါနေနေနေသွားတယ်ဒီဗီဒီယိုကြည့်တဲ့ချိန်နေသွားတယ်လုတော်မြတ်ဒုက္ခတွေအများကြီးကျွမ်းတာဘာလို့လုံးဆိုတော့မလုတ်တင်တာတွေကိုလုံနေတယ်လုတ်တင်တာကိုမလုတ်ဘူးအဲ့ဒါကြောင့်ဒုက္ခများနေတာ ဒီမှာတန်တရားအားထုတ်လာတဲ့အခါမှာအတိအမြင်တမျိုးလေးနဲ့ရင်းချက်လာတဲ့ကြောင်းရွေးချင်နေတဲ့စွမ်းအားကြီးလာတယ်။နေရမှာနေတဲ့တပည့်တယောက်ကပြောတယ်။နေရမှာအင်တာနက်ကိုလွယ်လွယ်ကူသုံးလို့ရတယ်။ကြိုက်တဲ့အကြောင်းအရာကိုကြိုက်တဲ့ဖြိုပြင်မှုတွေကိုခလုတ်ခလေးသုံးလေးခုနှစ်လိုက်နဲ့ချက်ချင်းရတယ်။အရင်တရားမထုတ်ခင်တော့ကအင်တာနက်နဲ့ကိုလိုချင်တာကိုခေါ်ပြီးတော့ပေါ်လာသမျှကိုစိတ်ဝင်စားန
Nian lane, don't that get happy that pinny day. Tamom she woo, a jom she woo. A bim be on that day, a beauty deputy, catching baby like that. Edelo, Malotin Harry, Malopin, eh? Lotin Harry, boo, below the kama. Coco, Liza, Muchikim, do lare. Coco, Yunjim, do lare. A jom she are alone at ma. Coco, Liza, Muchikim, machine, eh? Boavo, a deputy, she need that I be in the agency. เตียถูกบ่ลุ้ติ่นตาฤลุบบ่ดาส่วนกูกูเลซ่าล่ะแม้ฉิล่ะแม้กูกูตําบูท่าล่ะแม้กูกูอธิมเตยรอกูกูบ่กูจินน่ะปีจีเล่นชวนล้านในตัวผิดนี่แม้ดูได้ดูได้กูกูก็ไม่สวยกองเพียงชูซ่าบ่เตียถูกล่ะปีตริตมารีญาณปัญญายิ่งเจ็ดล่ะแต่คําอนาหมาเบดูมาไม่ใช่เป็นแม้อภอแม้ลูกอ้างเงินนี่แต่บ่มีไม่ผิดดอก อภอกูอเปญมาไม่ช่าတော့กูกูกูจินน่ะนี่แหละสิฮะกูพอผิดนี่แหละตริหากูพอผิดนี่แหละง่ามาอภอไม่ใช่บาล่ะสุบิ๊ดอ้ามาไงกูไม่จอกกูเออแล้วตริปทานอภอกูพอก้องผิดหลองตุยชาจู้ซ่าหยามเลยเตยတော့นอกซ้องฉิมมาบะดูอภอผิดไหนมะเลยนอกซ้องฉิมมาตริปทานอภอเน่เวละต้วยพี่တော့บัวตันเนี่ยขี้ซ้องกูต้วยหยามมาวะ ဒီဘုန်းကြီးလည်းညင်တခါကြည်ကျင်နေမကောင်းဖြစ်လိုက်တယ်တက်တက်လုံးပြင်းပြင်းထန်ထန်နေမကောင်းဖြစ်တာဒီတခါပဲရှိတယ်ဘယ်လောက်ထီအောင်အားနေသွားလဲဆိုရင်မျက်စိဖွင့်လို့မရတော့ဘူးစကားတစ်ခုံးပြောဖို့တော်တော်ပင်ပန်းတယ်ခန္ဓာကိုယ်တစ်ခုလုံးရောင်းနေတယ်အသက်ရှူလို့မဝဘူးတစ်ချိန်တူလည်းရောင်းနေတာလည်းဘယ်ကြီးကိုဖုတ်ထွက်နေတယ်ခေါင်းကမတန်ကြိုက်တယ်ပြုတ်ကျင်အန်ကျင်တယ်လုံးဝမထနိုင်
ဘယ်လောက်ထိအောင်ပင်မလဲဆိုရင်ဟိုဘက်ဒီဘက်စောင်းနေတယ်တော့မပြောနိုင်ဘူးအဲ့ဒီအချိန်မှာဘယ်သူ့ကိုဖော်လို့မလဲအနားမှာထိုင်နေတဲ့လူတွေပြည့်စုံပြည့်တဲ့လူတွေအများကြီးရှိပါတယ်ဒါပေမဲ့ကိုခန်းစားနေတာကိုသူတို့မသိနိုင်ဘူးအဲ့ဒီခါတရားကိုပဲတတိချာတတိမြေပြောင်ရှိမှရတာပဲခန္ဓာကိုယ်နာနေတာလည်းသိတယ်စိတ်ကလည်းနာလိုက်တာလို့ပြောနေတာသိတယ် တတိလေးနဲ့အဲ့ဒီသဘောတွေကိုမြောင်ကျင်းကျင်းနဲ့အတွေးတွေတိတ်သွားတဲ့ခါမှာစိတ်မှာဒေါမနတမရှိတော့ဘူးဥပိ္ပခာပဲဖြစ်နေတယ်ဥပိ္ပခာဆိုတာဝန်တာဝန်နဲ့မရှိဘူးစိတ်ချမ်းသာမရှိဘူးဘလို့ဖြစ်ရှင်နေတယ်လို့ဖြစ်ရှင်နေဆိုတော့တောင်းတမှုလည်းမရှိဘူးစိတ်ကလုံးဝငြိမ်မြနေတယ်ငြိမ်းနေတယ်အားလုံးကိုလက်ခံထားတဲ့အခြေအနေမျိုးဖြစ်သွားမယ်သူဖြစ်เสียအကြောင်းရှိလို့ဖြစ်တာလုတ
ตี้ยงกะเลเวตี้นี่เลยพระองค์ได้กุมารเป็นน่ะโดยเลยสิ่งมันมาเอานี้สุดาก้องๆหน้าเล็ดละเลยเอ้าล่ะจังดึกาธรรมฤอาลุจูๆตินๆตริปทานเตียะกูกูเนี่ยมากว่าอเมรันป่าเดไม่สุยก้องผิดอ๋อไม่จินปิสุปิ้วถ่องถาบาอริกะอณีเนี่ยอัตถะกะก็ပြောจินน่ะดาบาเว เดี๋ยวจะอยู่ยาวนี่หลบป่ะกูก็ซะหลบป่ะเดี๋ยวรอบคามานอกไม่จักป่ะกูกูกูอพอหลบป่ะลูกนี่ทีน่ะก็อพอสุดาน้อมเดียวชื่อมาหลุทินจักล่ะน้อมหลุเดียวไม่หุดาวมาวิดีโอทีวีวิดีโอสาดิเพียงปิสิกูอพอหลบจักเลยโทรศัพท์กูอพอหลบจักเลยไหนจะมาสวยอพอไม่อธิจันผิดลงหลุ
အားငယ်လုံးလို့ပြင်းလို့တယ်လီဖုန်းတယောက်နဲ့တယောက်ဆက်ကြရလို့တွေအများကြီးရှိတယ်သူတို့နိုင်ငံမှာအားငယ်တဲ့သူတွေဖုန်းဆက်လို့ရတဲ့ဌာနလည်းရှိတယ်ကိုကအားငယ်နေလို့ကြောက်နေလို့ဖုန်းဆက်ရင်တောင်မှတစ်ဖက်ကအချိန်ပေးပြီးနားမထောင်နိုင်ကြဘူးတို့တွေကအင်တာနက်များကြတယ်အဲဒါတော့ ဘာပြနေမှာမသိတော့ဘူးစိတ်ကတွေးကြံတွေးငေးကြံငေးနေလို့လားပဲဒီမင်းကနေ့တော့တိုင်ထဲမှာအတူနေကြတယ်မိမကတီဗီကြည့်နေတယ်ထိုင်ရကြည့်သေးနေတာဘူးယောက်ျားကသုံးရကြာမှတည်တယ်အဲဒီလောက်ထီအောင်ကင်းကွာသွားကြတာရှိတယ်နော်ဘယ်လောက်အဖော်မဲ့အထီးချံဖြစ်လိုက်မလဲဆိုတာစဉ်းစားကြည့်ပါတော့ကြောင့်ဒီကိုယ်လေးဖြစ်နေတဲ့ချိန်မှာငါနဲ့အတူတူရှိနေအောင်ကြိုးစားပါ ငါနဲ့ငါပဲအဖော်ရနေအောင်ကိုယ့်စိတ်ကိုအဖော်ကောင်းဖြစ်အောင်ကိုယ့်ရဲ့ကြည်လင်ရှင်လန်းပြီးမေတ္တာစိတ်ဖြစ်နေတဲ့စိတ်ကလေးကိုပဲအဖော်ဖြစ်ပြီးနေတဲ့အောင်ကြိုးစားကြပါတတိပဋ္ဌာန်တရားကိုကိုယ်နဲ့မကွာအမြဲတမ်းပါတဲ့အဖော်ကောင်းဖြစ်အောင်လုပ်ပါမိတ်ဆွေကောင်းလူချင်းကိုယ်ကိုယ်တိုင်ကပဲမိတ်ဆွေကောင်းအဖော်ကောင်းပြီးတောင်းနေလိုက်ပါတတိဆိုတဲ့အဖော်ကောင်းနဲ့အမြ